အဝေးရောက်ပြီးကြီးများသံဃာတော်များအဝေးတဲ့ကိုဗစ်တိုင်းကိုသာနာတော်ထံမြင်ရတဲ့သံဃာတော်များယနေ့ခုညူဒါနပြုရတဲ့ညူဒါနပြုကြတဲ့ဘုန်းတော်ခေါ်ဆွဲမြေစွမ်းနာမည်ဆန်းပြီးညူဒါနပြုကြတဲ့ငိုကုန်မြို့မိသားစုဒီကကြုံတော့သူနဲ့ကြုံရတဲ့အတွက်တတိတော်တတိတော်မလို့ငါဒီတန်ဃာတော်50ကျော်ဝင်ရပြညာများပါတကူးတကပြင်မို့ဆိုတာမဖြစ်နိုင်ပါဘူးဗျာကြုံတော့ကြုံနဲ့ကြုံတဲ့အတွက်ဝမ်းမြောက်လွန်းလို့ကြည်လွန်းလွန်းလို့ဝမ်းသာလွန်းလို့ဆန်းကပ်လို့ပါသည်ญาติเพิ่นต้องกงญาติบ่อูพะยาท่านนี่ช่วยได้นะที่ว่าบุญจ้าได้จ้าได้เจ้าโหบุญนี้โดยตาณะวงกันโดวงโทท้ําแท้ที่วงท้ําโดยอะเจติตัตตะตันตันโดช้ามบ่ทีนี้มาต้องกงกงณปองว่าကြံကြံကုန်၏ဒီလိုတော့ခံမှန်းလိုက်ခရီးအာယုံဆောင်အုံးလို့ခေါ်ဆွေဆောင်အဝေးရပြင်းများကိုပြီးချမ်းကပ်လို့သဘောရည်နဲ့သဘောနှစ်ဝိုင်းကြာသာလာသုံးဝိုင်းကြာညီပါတော့ပြန်ကြွကုန်ကြပြီအဲ့ဒီပြန်ကြွကုန်ကြတဲ့အဝေးရပြင်းများများကဘုဟုကလာရောပြီးတော့ခုဓာမပြုရတယ်ကုသိုလ်ရှင်ကြီးရဲ့သူကျမ်းရဲ့သံဘောတဲ့အာဟာရတက်မဟုတ်ဘူးလို့လို့ပြန်ကြတာကတော့မဟုတ်ဘူးဒါရင်ဘာလို့ပြန်တာလို့သူကိစ္စပုံပြီးတော့အာဟုမာအာဟုမာကြတယ်မအားကတော့ဘာလို့လားအာဆရာပြားကြီးညှက်ပါနေဘူးတို့ဘယ်နည်းကပြက်သွားရဲ့ဟိတို့ဘယ်နည်းကပြက်သွားနည်းတို့ဘယ်နည်းကမြောက်ဒါကတော့ကြားဖက်ဘောဥမာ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 တတ္တပုတ်ပင်မဝိရိယဒီကမစိတ်ဥပတ်ကြည့်ကြွားခြင်းလွန်လို့ကိုကြွားလာကြတယ်မချိန်မြတ်ကြီးမအားကြဘူးဆိုလိုသည်တချို့ကြတယ်ကြညာပါလေရဲ့တစ်နှစ်လာလဲဒီမျက်ခွဲ့မမြင်ရတစ်နှစ်လာလဲဒီမျက်ခွဲ့မမြင်ရဒီလိုမထည်ရင်အများကြီးရှိတာအဲ့ဒါဓာရီဘုန်းကြီးကစဉ်းစားမိလူတောင်ရဟန်းနေတဲ့လူတွေပဲလူတွေလဲလူတွေပဲဆိုတော့လူတောင်ထူးဆောင်ရတယ်အင်းမကြံလေးလံဘာတကားဒီလိုအသိပြုမိရင်မတင်လို့အဲ့လိုသိမှုရဲ့ခြေကနေပြီးတော့ဒီတိုင်းနဲ့ရောက်မှာသာဥတ္တဘုန်းကြီးကတော့ကြည့်ကြည့်တော့လည်းလုံးနာတွေ့နေငါတို့စိတ်ပင်ပညာပင်ကျော်ပြားခြင်းတွေမဟုတ်ပါငါတို့စိတ်ပင်ပညာသိမောကျော်ခြင်းတွေကိုငါတို့စိတ်ပညာသိစောပန်းခြင်းတွေမဟုတ်ငါတို့စိတ်ပညာသိခေါ်များခြင်းတွေမဟုတ်တန်ခါးရည်ရင်းပါတယ်နော်ဘုရားပြောတယ်ငါတို့သိပညာသိလမ်းများခြင်းမမဟုတ်ပါအဲ့ဒါကိုမရှိရင်ငါစပြီးမင်းတို့အဲ့ဒီသိချက်အပြည့်ဝနဲ့လိုက်နိုင်ကြပါအဲ့ဒီသိချက်ငါတို့သိခြင်းပညာသိကြော်ကြပြီးမမဟုတ်ပါအဲ့ဒါအဟုတ်ကိုမင်းတို့ဒီသိချက်နဲ့လည်းရဲရဲလည်းရဲရဲပြည်ရောကလည်းရကြရပါဘုရားအားဝါတာလို့လည်းရပါတယ်ဗျာလို့မှတ်ရမှာလား
မလဲရဲပါဗျာလို့လျှောက်တာတော့ဝါကြာကြီးမကွဲဘူးကဲဒါဖြင့်အခုနေပြည်များပြည်ကြတယ်မိုးဘုံမျိုးကမောင်ဝင်းဦးဆိုမှတ်ကြည့်ပြီးတော့မြတ်သမီးပါဘုရားအဲ့ဒီအဲ့ဒီကလူမှများကမင်းကလက်ချီးပြီးတော့အဝေးရောက်တန်ဃာတော်မြတ်ရှင်များကြောက်ကြတော့ကြွားခဲ့ကြွားပြီးတော့လာတော့ပြီးတော့လူကံကောင်းနေတာဗျာဖုံးပြောတာတင်းမတည်ဘူးဗျာမဝါဘူးဗျာအားရလိုက်တာဗျာကြီးညူးလိုက်တာဗျာတတိယလူဒီလိုအဆင့်ကြီးပြင့်နေတဲ့အရင်ချင်းမရှိပါဘူးဗျာဒါပေမဲ့အဝေးရောက်တန်ဃာတော်မရှိ50ကျော်တော့တတိယလူတို့များခံမှန်းမိပါလေဗျာအဲ့ဒီမရှိရင်လည်းပြန်လာအာယုဇွမ်းလေးကပ်ပါမယ်ဗျာနေဇွမ်းလေးကပ်ပါမယ်ဗျာအာယုဇွမ်းနေဇွမ်းကပ်ပြီးတဲ့တကားတစ်ပါးလေးဓမ္မကံမှာတစ်ထောင်ကြီးတစ်ထောင်ကြီးပူဇော်ပြီးတော့သူရှင်တို့တရင်တော့မရပါဘူးဗျာတိမ်ဝဲတယ်ငါတို့တို့တိမ်ဝဲတယ်ပြည့်ပြီเนาะငါဒီလေးလေးရောက်ငါတို့သိပြင်ပညာပြင်ကြောကြာကြည့်၍မဟုတ်ပါလားရပါရာလေးငါတို့သိပြင်ပညာပြင်မောကြာကြည့်၍မဟုတ်ပါငါတို့သိပြင်ပညာပြင်သောကားကြည့်၍မဟုတ်ပါငါတို့သိပြင်ပညာပြင်ပေါ်များကြည့်၍မဟုတ်ပါငါတို့သိပြင်ပညာပြင်ဓာညာပြင်၍မဟုတ်ပါအတော်ဖတ်ရဆရာကြီးလေးအဲ့လိုကြည့်ပြီးတော့အကျဉ်းဦးများစွာအခေါပေါင်းများစွာကြည့်တော့ဒီထဲမှာနှုတ်တယ်လားငါရှင်ကခုနကမွေးလိုက်တယ်မဲတော့ဒီတိုင်းတကယ်ဟုတ်ကြရဲ့လားကွာလို့မဲတော့ရှောင်းတော့ရှောင်းတော့ဝါတာကြပြီးဟိုမဟုတ်ပါဗျာလို့ပြောတာလားဟုတ်ပါတယ်ဗျာလို့ပြောတာလားဘယ်လိုရဲမခွန်းနဲ့အတန်းလုံးအဲ့ဒါမဟုတ်ပါဗျာလို့ပြောတဲ့ပုဂ္ဂိုလ်ရဲ့ခံစားချက်ကပြည့်ဝဟုတ်ပါတယ်ဗျာလို့ပြောတဲ့ပုဂ္ဂိုလ်ရဲ့ခံစားချက်ကဘဝအတွေ့အကြုံမမြင်သေးဘူးသိမ်ဝဲတယ်နော်ငါရင်ခွန်းနဲ့တမီးတထောင်းကြီးတထောင်းကြီးလားလူဘကလည်းဟောဒီ50နေကုန်နေပြီငါဘုရားကြည့်ရအောင်လားဟိဘုရားကိုကြည့်ပြီးပြောရအောင်လားဘဝနဲ့နေနေတယ်ဟုတ်သိနေနေအဲ့တော့ငါရှင်တို့ငယ်တဲ့အရွယ်သေးပြီစဉ်းစားမိလေခံတိုင်းသာပွင့်ကျွေးပါဘယ်မှာပန်းများကြံအံ့နေခဏနှစ်ပိုင်းပေါ်လို့ဟောရပြီသူကတုံးမှများအတွက်ဒါနဖြည်းရန်ပြီးပြီမဖြစ်သေးသောတရားတရားများဖြစ်လာအောင်ဖြစ်သေးသောတရားတရားများကိုစတဲ့တကူတိုးပြီးတော့ကြာတိုင်းပြီးတိုင်းမှာမရှိတဲ့ငင်းငင်းလေးငင်းငင်းလေးတွေတရားလေးတွေတက်ကြွပြီးတော့လာကိုညာတားလေးရေထံတိုင်းတာပွင့်ပြီးပါမဘယ်မှာပန်းများကြံနေလိုင်းပုံတိုင်းတာကမ်းပြူပါမဘယ်မှာမြေကြီးကြံနိစုတုံးတိုင်းသာပြည့်စုံပါမူဘယ်မှာလူမွေးကြံနိကြာရှုံးတိုင်းသာငိုရပါမူဘယ်မှာမျက်ရည်ကြံနိအမောင်တဝဲနင်းတဝဲတည့်ရဲ့ကတော့ကျုံရဲ့ပါအားကျင်လို့ထုံးလိုက်ပေါင်းလိုက်နင်းလိုက်ပေါင်းလိုက်နင်းလိုက်နင်းလိုက်ပေါင်းလိုက်ပေါင်းလိုက်တို့ဆောဘရားကြီးသံဃာတော်မူသွားတာကိုဆယ်နှစ်နှစ်တောင်ရှိခဲ့ပြီငါရှင်တို့ငါရှင်တို့ကျတော့ဆောဘုရားကြီးတွေ့လိုက်တဲ့တို့ကိုနည်းနည်းကလေးလောက်ပဲကြံတော့မယ်ဂျုံများတော့မကြည့်တော့ဆင်းရဲမှန်းဆိုင်ဟာဘာလို့လဲများနဲ့ဒီဝိုင်းမှာအကြီးဆုံးဖြစ်နေမှာမင်းကလားမကြတော့ဘူး
ဒီတံဃာလူငါမန္တစက်ခုဖြင့်ဖုံမြင်ခွင့်တိတ်ညတော့မယ်အချိန်မရှိတော့ဘာတကားလို့အဲ့ဒီအာယုံပြုမိပါတယ်အရှင်တို့တဲ့ရအမောင်တဝဲမြင်းတဝဲတည့်ရက်တစ်ခါကျုံမြဲအရှုံးတည်းနိုင်တည်းမြင့်တဲ့ပမာကျုံမြဲတာကဗ္ဗမိယမှာရှုံးတဲ့အမှန်ရှုံးဟာနိုင်ဟာနဲ့ရှုံးကြီးလည်းမနေဘူးနိုင်တည်းမြင့်အမောင်တည်းရှုံးတည်းမြင့်တဲ့ပမာကျုံမြဲတာဘဝဒီခတိုက်ပွဲများရှင်ဘဝဆိုတဲ့တိုက်ပွဲဘဝဘာသာပြန်တိုက်ပွဲဘယ်လိုတိုက်မှရှင်တယ်ငယ်လေးဒီလိုမိဝေခါဝေငါရှင်ဘာလို့ပညာသင်အောင်ကဲအဟုတ်သင်ရရင်လားဒုညမမြင်တဲ့သူကညာနင်းတယ်နဲ့နင်းတဲ့သူရှိကိုရှိရှိတဲ့ရှိတာပဲဒါနဲ့နာသင်ခါလို့မတော့မိချံဖာချံဆရာချံဓမ္မချံကစပြီးတော့ကိဉ္ခံကြီးပြောလာကြတာပဲဒီရောက်တဲ့ခါကျတော့ညာမမြင်လို့တော်လကောတရာပြောင်းမွဲလို့ဒေါ်လကောင်ဝိရတ္တမြဲလို့ဒေါ်လကောင်ရောင်ဝါးကြီးအများကြီးပါလာအများကြီးဖြစ်ကုန်ရဲ့။တဲ့အမောင်တဝဲမြင်းတဝဲတရိပ်တစ်ခါကျုံမြဲတာဘဝဒီခတိုက်ပွဲများရှင်းဘဝဆိုတာတိုက်ပွဲတာဒီလှုပ်ရှားရတော်လူလာတော်ဝင်လူလောကလှုပ်ရှားနေရတာလုံချမ်းနေရတာသွားမလာဟာသာတော့ဟာရောင်းဟာဝိုင်းဟာအာဟာပြက်ဟာရင်းအထွက်ဟုတ်လုံချမ်းနေကြတာငါရှင်ငါမျိုးဒီနေ့လုံချမ်းနေတဲ့ကျန်မှာချွတ်သာမို့လို့ဟာအဲမူလာရန်အောင်ပြီးချွတ်ကအဲဒါမီပထမဆုံးအောင်မသားများလင်းသားရရပြီးချွတ်ကအမေအောင်ပြီးအလက်အောင်ပြီးဤအောင်စတယ်လုံချမ်းနေအဲလုံချမ်းနေတဲ့မှာတတိယဇံလှုပ်ရှားလှုပ်ရှားနေတဲ့ပုဂ္ဂိုလ်လည်းပါတယ်ဒုတိယဇံလှုပ်ရှားနေတဲ့ပုဂ္ဂိုလ်လည်းပါတယ်ပထမဇံဇံလှုပ်ရှားပထမလည်းပထမကြောက်ဘူးလူမဆန်တော်ကြီးမိကြီးကွာဆိုအဲ့ဒီသိတဲ့မျိုးနဲ့လှုပ်ရှားတဲ့ပုဂ္ဂိုလ်လည်းပါတာပဲလူတဲ့လည်းဆိုနေတော့မယ်လှုပ်ရှားရတော့လူလာတော့ဝေအောင်သောရှုံသောမုံသောจิตသောပိသောဟောသောပူသောဤသောကြံသောမူသောစောပြောသိရာမပြုပါနှင့်ကြီးမထူနှင့်ကြီးမများနှင့်အောင်သောရှုံသောမုံသောจิตသောပိသောဟောသောကြံသောမူသောစောပြောသိရာမပြုပါနှင့်လဲရတာကြရတာကြပြည့်ရတာဆောင်လဲချက်ပြည့်ပြည့်ဆောင်လဲမထဘူးလားငါရှင်ဘုဒ္ဓခံမလဲလဲလို့မထဘူးဘုဒ္ဓခံမလဲကိုခံရမယ်ကြားလို့မပြည့်ဘူးကိုခံကိုခံရမယ်ပြည့်မဆောက်ဘူးမဆောက်ရင်ဘုရားဝင်သနာမှာလေကိုခံရမယ်ငါရှင်တို့ငယ်တဲ့တည်းသဘောပေါက်ကြနော်လောကရာသောလူလာတော်ဝေအောင်သောရှင်သောမုံသောจิตသောတိတော်ဟောသောဘူသောဈာနောဈာနောစောကျော်စေရာမတိပါနေလေအာကာကြရာကတိပြေကဆောလေထကြက်ကြက်ပြေဆောက်ရှေ့သူရောက်အောင်ရောက်ရဘဝအာမံပြယုံရတန်ရမည်တမောဟာရှင်နော်ဒါဘုန်းကြီးကသွေးထုတ်ပေးခဲ့ပါသည်ကဲကဏီအစုကလုံးမှများက1350ခုမြေတော်လာသုတ်သွင်းနတ်တော်လာသုတ်သွင်းအာယုံသံနေသံအလို့ရှင်ဒေဂါရမများကနခမိသားများဖြစ်ကြသောမောဟုမျိုးတောင်းကချင်ရအမိဒေါ်ကျင်စိန်အဖဥတ္တမောအမိဒေါခင်တော်နှင့်ကိုဝင်းဥမကျူကျူမောင်မြမတစုတို့၏အကျိုးတော်ဖြစ်ပါသည်အာယုဇံဘုံလုံးပေါ်သေဇံကပ်ပါလေနေဇံကရိုးရိုးဇံကပ်သည်ညံ့အဖျောရမတာဖြင့်ကပ်လူပူဇော်ပါဦးမည်ဦးလေးချက်တို့ကပရိဒိယာ7ပါးဖြင့်ယုံလပါယဟန်ခံယုံလပါယဟန်ပြည့်ပြီးပူဇော်ပါသည်
အဲ့ဒီဥရေကျင့်သူတို့ဒုံမာယဟံမှာသတ်သတ်ဆက်လို့ပြီးတော့ကိုကေတော်ရဏပါလောကနာကံရှိတယ်အဲ့ဒါသံမန်ချဖို့ရတန်ဃာတော်အခုဒီကနေပြီးတော့ပံပြောလိုက်ပါတယ်ဗျာတန်ဃာဆံချဖို့ရှိပါသေးတယ်ဝေဝရာတဲ့ဝေပတိသာပင်စိုက်ပြူစိုက်ပြူရံအတွက်စိုက်ပြူရံအတွက်သူတော်မူရင်တော်မောဘုံမြို့တောင်ချင်ရအများကုသူဖြစ်ပါလိမ့်ပိဋ္တညာကိုလေကျွေးမွေးဧခံပါမည်အဲ့ဒီပိဋ္တညာကိုကျွေးမွေးဧခံတဲ့အုံတို့ခေါ်ဆွဲပြီးကျွေးမွေးဧခံပါမယ်လို့ဆိုတဲ့အရေးကအုံတို့ခေါ်ဆွဲပြီးအင်မတန်ပူပြီးတော့နေရဲ့အတွေ့ယခုဩဝါဒနာယူအံတော်မှာရောက်လာကြတယ်ဤဩဝါဒဇောင်းပေါ်မှာဩဝါဒဆောင်းပေါ်မှာတရားနာပြီးတော့ဓမ္မာနုတ္တိကမ္မတံသိမြတ်လို့မူကြတဲ့ပရိသတ်ညာအာမိကျွေးမွေးလိုပါသည်ဒီကဩဝါဒဆောင်းပြီးလို့ရှိရင်ဆွမ်းသာဆောင်းကြွကြပါလို့ဒီလိုခိမ့်မှန်တဲ့ကြူပါသည်ကဲအဲ့ဒီကိစ္စနဲ့ပါတယ်ပြီးတော့တရားမဟုတ်မီခုပညာချက်ကပညာရာရှိတာကယနေ့ယဟန်ငါရှိတဲ့အတွက်အလဲကြအမှန်လေးအုပ်စုကဒါမှဒီနေ့ဆိုလို့အလဲကြအမှန်လေးနေရှင်းလို့နားလေနော်အလဲကြအမှန်လေးအုပ်စုကရင်မောခေါလေးဒိဝင်ကြရတော့မူပါယံတန်ခါပူဇာညွှန်ကြားပါလိမ့်ရှင်ဗျာကဲဒီနေ့ကုသိုလ်ရှင်ကြီးကိုဘုန်းကြီးများကဒါနကိုအရာကျေပြီးတော့ဒါနကိုဝန်းစာတော့ဒါနကညီကုန်းပုတ်ပြီးဒါနတရားပဲဘုန်းကြီးများဟောကြားခဲ့ပြီးဒါပြီလို့ဒီလိုဟောကြားခြင်းတည်းကြုံလို့ဆိုတော့ဘုန်းကြီးများဘဝနဲ့ယဉ်နေပြီးတော့ယူလာပြီတတိယရကသမထတေယောဝိပဿနာတေယောတိုင်မောလေတော်ဟောဖို့ညာမှာညာတော့ဘာဖြစ်လို့လဲကောင်းတော့ကောင်းရင်မမှတ်မိဘူးဒီလိုကြီးညာပြီးတော့ဒါနနဲ့ကျင်းနိုင်ကလားလို့ဆိုတော့ဘယ်သူမှမကျင်းနိုင်ဘူးငယ်ရဲ့သူလည်းမကျင်းနိုင်ဘူးလွယ်လဲလွယ်ကူတယ်အလစားပုဂ္ဂိုလ်တွေမကင်းနိုင်ဘူးလွယ်လဲလွယ်ကူတယ်အကြီးစားပုဂ္ဂိုလ်တွေမကင်းနိုင်ဘူးလွယ်လဲလွယ်ကူတယ်နောက်ဆုံးသူတော်လေးတွေဘုသူတော်လေးတွေလည်းမကင်းနိုင်ဘူးသူတို့လည်းသူတို့နဲ့ပြန်နေဌာနရှိတယ်ဘယ်လိုရှိလို့မှိုက်ကျုံးနေလဲဒီနောက်တင်းနောက်ဆောက်ကြည့်ရင်ဒီလိုသူတို့အကျင့်ရှိတယ်ကဲရှင်းသားမြေကြီးကြီးကိုဒီနေ့ရောမဆွမ်းဆန်းသွားပြီးတော့အထည်ရလေးကအပျော်ပေးတာလည်းပြည်နေပေးတာတန်ငယ်တဲ့သူတွေဒါနနဲ့ဆိုင်တာယဟန်နဲ့ဆိုင်တာပဲတောင်းနေလဲဆိုင်တာပဲကိုသူတော်လဲဆိုင်တာပဲဒကာဒမလဲကိုဒါနအင်မတန်အရာကျဲပါလို့ပြောကောင်းအရာကျဲတော်လဲအင်မတန်အောင်ကောင်းနေကြပြလို့အဲ့ဒါကြောင့်ဒါနနဲ့ပတ်သက်ခုပြောတယ်ဒါနနဲ့ပဲအရာတည်းနဲ့ဒါနကဘယ်ဝန်းစားလို့မဲ့ဒါနနဲ့ပဲညီကုန်းအုပ်ပြီးတော့တရားကလနာကွက်မယ်လို့ဒီလိုအာရုံပြုထားတာအဲ့ဒါမျိုးဘီဟာဗနာပလင်ကြီးဒီဘုံကျဲ့ဒီနှင့်ဤဆုံးသောသူတို့ဤမိယာပစ္စည်းမိခိုယာပစ္စည်းအပေါင်းတို့ဒီအကောင်းဆုံးဖြစ်သလိုဒါနတိသုခိတာတတဝါဒုခိတာတတဝါတို့အတွက်အကောင်းဆုံးမိခိုရာဖြစ်အကောင်းဆုံးမိခိုရာဖြစ်ခြင်းကြောင့်ဒါနတိပိဟာသနပလင်ကြီးနှင့်ပြုယူမှာမဟာပထဝီမြေကြီးဒီတဲရှိတဲမဲ့တိယာအရာဝတ္ထုဘုံမြောင်များစွာတို့ပြီးအခိုင်မာဆုံးအခရာဆုံးဖြစ်သလိုဒါနတိပါရမီ၁၀ပါးတို့အခ
ခိုင်မာဆုံးအခရာဆုံးဖြစ်ခြင်းကြောင့်ပဋိဌာနာဌေနဒါနံဒဂရဆရာဖွင့်ဒဂရဆရာဖွင့်ညောင်းဒါနကိုမဟာပတ္ထဝီယေယင်းဤသူမှာယခုညက်ချက်ဒီဟာကိုတန်းလိုက်ညက်ချက်တန်းလိုက်ခြင်းညာပထမတန်းလိုက်ရတန်းဝင်မပြနေဘူးဆရာတော်ခက်တယ်ဒါကြောင့်လေးပညာလည်းခက်တယ်စာပညာလည်းခက်တယ်ကလောင်ပညာနဲ့ခက်ဘယ်ပညာကဘယ်ပညာနဲ့ဘယ်ဟာနဲ့လွယ်ပါလဲသွားပြီးတော့ဟုတ်ပါလားစာပညာဟာချင်းနေပါဦးတန်ပါလားတန်ပါခွန်ရလျော်ရှိရနေတာမှာစာပညာဝင်လာစာပညာဝင်လာတဲ့ကိုယ်တော်ကြီးနဲ့အကုန်လုံးလူပေါ်လူပေါ်ဖြစ်အောင်ဆိုပြီးလာခဲ့တာအကုန်လုံးဖြစ်တယ်လားစာပညာခက်စာပညာခက်တယ်လို့လေပညာလို့ခေါ်တယ်ဟုတ်ပညာဒီကကြွားလာတော်မူကြတဲ့အပါ၅ကျော်၅ရောက်ပါဒီကလေးတော်တင်လိုက်ရင်တုံ့ဝင်တဲ့ပုံကိုညောင်းတော့ပါပါတယ်။ပိုင်းပြင်းပါတော်လားနဲ့ဝင်မကျဖြစ်နေတာမလွယ်ဘူးလို့ခုကြီးကဘုန်းကြီးနံပါတ်၁နဲ့ပြည့်တမ်းလိုက်နံပါတ်၁တိတ်ဝင်မကျဘူးထပ်ပြီးတော့ကျူစားဘူးဒီဟာတဏပလင်ကြီးဒီဘုံကျက်ပြည်ပြည်ပြည်ဆုံးသောသူအပေါင်းတို့ဤမိယာပစ္စည်းအပေါင်းတို့ပင်အကောင်းဆုံးဖြစ်သလိုဒါနသည်သုခိတာဒုခိတာတတဝါပုရိညာတို့ဤမိခိုယာပစ္စည်းအပေါင်းတို့များအကောင်းဆုံးဖြစ်အကောင်းဆုံးဖြစ်ခြင်းကြောင့်အဝတယခြင်းနာဒါနောင်းဒဂရာရာပွင့်ဒဂရာရာပွင့်ကြောင့်ဒါနကိုပိဟာတနာပလင်ကြီးနှင့်တူ၏မှာဒါမှပွင့်ကြမဟာပထဝီမြေကြီးတဲရှိတဲ့မဲတိယာအရာဝတ္ထုဘုံမြောင်များစွာတို့တွင်အခိုင်မာဆုံးအခရာဆုံးဖြစ်အခိုင်မာဆုံးအခရာဆုံးဖြစ်ခြင်းကျော်ဒါနသည်မဟာပထဝီမြေကြီးခိုင်မာသောဖရာလုံးဖြစ်ရခိုင်မာသောဖရာလုံးဖြစ်ခြင်းကြောင့်ပဋိဌာနဌေနဒါနံဒဂရာဆရာဖွင့်ပဋိဌာနဌေနဒါနံဒဂရာဆရာဖွင့်ခြင်းကြောင့်ဒါနကိုမဟာပထဝီမြေကြီးနှင့်တူယူမှာတောင်းဝေးကျူတန်းသည်မစွမ်းတံဘောသူတို့၏အတွေ့တကြီးရွယ်ဦးတို့၏အထိုင်အထမှအလွယ်ကူဆုံးဖြစ်သလိုဒါနသည်ပါမီဆယ်ပါးတို့တွင်အလွယ်ကူဆုံးဖြစ်တန်ត្រရေခါမှာလည်းအလွယ်ကူဆုံးဖြစ်အလွယ်ကူဆုံးဖြစ်ခြင်းကြောင့်အာလံဘနတိနာဒါနောက်ဒဂရာဇယဖွင့်ဒဂရာဇယဖွင့်ကြောင့်ဒါနကိုတောင်းဝေးကျူဒန်းနေတူဥမာအေယာမသင်္မောစီကြီးသည်ဣမာဘေကံမာထုမာဘေကံကုခယာနေဘေအကင်းစုစေအချာရာဆုံးဖြစ်သလိုဒါနလေတန်ခရရည်ခြင်းကျေကြီးကိုကုခယာ၌ဘေအကင်းစုစေအချာရာဆုံးဖြစ်ဘေအကင်းစုစေအချာရာဆုံးဖြစ်ခြင်းကြောင့်ဒုက္ခနေထရဏတိနဒါနံဒုရစီယာဖွင့်ဒုရစီယာဖွင့်ကြောင့်ဒါနကိုအေယာမပင်မောစေခြင်းဖြင့်တူဤကိုမှာသေတိသူရေကောင်းသည်တိဘေဒုက္ခသည်အပေါင်းကိုသက်သာရာရအောင်ပြုနေလို့ဒါနသည်ဒုဗေခန္ဓရကတံဖြစ်နေသောသူအပေါင်းအားငါမခေါ်ပါနေသောသူအပေါင်းအားသက်သာရာရအောင်ပြုနိုင်၏သက်သာရာရအောင်ပြုနိုင်ခြင်းကြောင့်သမတာပနတိနာဒါနံဒဂရာစီယာဖွင့်ဒဂရဆရာဘုန်းကြီးကြောင့်ဒါနကိုသေတိသူရဲ့ခေါသေတိသူရဲ့ခေါအပေါင်းဖြင့်တည်ဆောက်မိထားမှာကဗတ်တမတော်ကြီးနှင့်ကျူးယူမှာသမသာသနာဌိနဒါနောဒဂရဆရာဘုန်းကြီးဒဂရဆရာဘုန်းကြီးကြောင့်ဒါနကိုသေတိသူရဲ့ခေါသေးသေးလေးကောင်အပေါ်ပြင်တီဆောင်ရီထားအလိုကဗတ်တမတော်ကြီးကြီးသူဤလိုမှာ
ေယာမခံတတ်ကြည့်သည်ဒါလံလည်းနေခဲယံမိကျော်အပေါင်းဤဓမ္မဓမ္မရဲ့ခံနိုင်ရရှိသလိုဒါနသည်ဒုဗေခအစာရသောကပ္ပိကတံကိုဒုဗေခန္တရာကဟောကန္တရာကသတ္တန္တရာကကပ္ပိကတံကိုခံနိုင်ရရှိခံနိုင်ရရှိခြင်းကြောင့်ဘယပရိဇာနာတိနာဒါနာဒေဂရာစီယာဖွင့်ဒေဂရာစီယာဖွင့်ခြင်းကြောင့်ဒါနာကိုအေယာမခံရမြို့ကြီးနေကြည့်မှာဘုရားမြတ်ောက်တွေလျှောက်ပေါက်နေတာပါကွာလို့နည်းနည်းသာရမားနေတာအောင်းမိကောင်းအောင်းမိပဲမြတ်ောက်မဟုတ်ပါဘူးဒေဂရာစီတိုင်းဖွင့်တာနေကြဘုရားခွန်နေမှာပြောရတဲ့တိုင်းဟောခဲ့ပေါ်မြားလို့ဩဒါနတဲ့အရာကျေပါလားလူငယ်နဲ့ဆိုင်နေလူလာနဲ့ဆင်းနေလူကြီးနဲ့ဆိုင်နေပြိနာသောက်ကြည့်လို့ကလူငယ်များမဆုံးကြတာများတယ်လူလာတွေလည်းပြိနာပြိနာနဲ့မပတ်ဘူးလူကြီးမင်းကတော့သိအားအားအလုံးအားနဲ့သူသိပြီးတော့မပေါ်တဲ့သူလည်းထုံပြီးမပေါ်ဘူးဒါနကလည်းမဟုတ်ဘူးငယ်လေးလွယ်လေးအလိုက်လေးကြီးကြီးငယ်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 ရုပ်အကုန်လုံးအဲ့ဒါနအရေးကြီးတာဘာတွေလဲသဘောပေါက်လို့လို့ပါသူတော်ကောင်းတို့ကဲဆက်ရအောင်ဆိုအေယမခန္ဓာကြီးသည်ဒါလံလည်းနေခယံမြောက်တံကိုခန္ဓာရဲ့ရှိတဲ့ဒါနသည်ဒုဗေကအစိုက်တော်ကပ္ပိကတံကိုခန္ဓာရဲ့ရှိခန္ဓာရဲ့ရှိခြင်းကြောင့်ဘယပရိဒါနာတိနာဒါနောဒဂရာစီယဖွင့်ဒဂရာစီယဖွင့်ခြင်းကြောင့်ဒါနောအေယာမခန္ဓာမျိုးကြီးနှင့်တူဤဟုမှာဘဒုမာကြာဖဲ့ပေါ်၌ရေသည်မတင်သည်တကယ်သို့ဒါနပေါ်၌မေစေရာအစရသောဓာဆူဓာညစ်တို့မတင်ဓာဆူဓာညစ်တို့မတင်ခြင်းကြောင့်အနုပလိတ်တေနဒါနံဒဂရာစီယာဖွင့်အခုမဟုတ်ဘူးကတောင်မရှင်ရက်ကလာပြီးတော့ဒါနာပြုတယ်ဘုကနေဒီနာနဲ့ခရီးကြိတ်တယ်ဘလို့ရှိမလဲမသက်တာဒီမှာနေဆောင်ရောနေဆောင်ရောယံခါအောင်မယ်ညနေကျော်ပြီးသားတောင်းမယ်ဝေပရေလည်းဆိုင်အောင်မယ်ဒါနီယံပြန်ပြောရင်ဘယ်ကျူလိမ့်မလဲသူတို့ဟောလို့စဉ်းစားရမယ်ဒေမပြဖဲပေါ်၌ရေသည်မခြင်းမိတကယ်သူဒါနပေါ်၌မေရှိရာအစာရှိသောဓာဆိုးဓာညနှမျောတွန့်လို့မပေးရဲ့မတူးရဲ့မတန်းရဲ့မကျူးရဲ့မမွေးရဲ့ဆိုရတော့အထုံကြီးတပြင်းပြန်ဟာလိမ့်မယ်လို့ထင်သေးလို့ရှိရင်အပေတော့အကျဉ်းသူကသာဒါရီဓမ္မဋိကပေါ်များပြောင်းများတဲ့လူကတယ်လုံးအာကြည့်နေရမှာဒီဟာဟိုနဲ့လို့တက်လာပြက်ထားတာမဟုတ်ဘူးတက်ပေါ်လာတဲ့ကမရှင်လို့ကိုဟောလက်ဥကြည့်ပြီးဒီမင်းခွေးပြီးပြည်ရဲ့ပြောစောင်းနဲ့ဟောကြားနာပြီးတော့နေတဲ့ရန်တော်လေးပါတယ်သာမေးလေးပါတယ်ကုသိုလ်လေးပါတယ်သာယာပုံလေးပါတယ်ခဏဝါစတာလေးပါတယ်အမှုနာယကလေးပါတယ်တဲ့ဒီပုဂ္ဂိုလ်ဒီပုဂ္ဂိုလ်ဒီကိုမောဘုံညောင်တောင်းပခြင်းရကကိုယ်စံတဲ့အာယုဇဏီသံသာပြီးတော့ကတ်ယဟန်ခံပြီးတော့ဖြောရင်းသံကတ်ပြီးတော့ငွေလေးတွင်ဆိုင်အဲ့ဒီတမြင့်ကြဒီအချင်းမှာရှိရဲ့သင်္ကန်းတော်ဘဝပြင်ကြီးရသင်္ကန်းတော်ဝိပုမီရဲ့မခေကြီးရဲ့မိပဘုံမြောင်များစွာကဒီတနတ်စာလာနိုင်တဲ့ဒီနဲ့လာနိုင်မလာနိုင်တဲ့လာနိုင်မဲ့ဒီနဲ့မလာနိုင်မဲ့ဘုသူကများတည်းမေရံကုနောအွယ်ွယ်လေးဒါနဒါနတာမန်များမတင်လိုက်ကြပြီညလျောက်ဘုရောမပြဖဲ့ပေါ်၌ရေဒီမတင်မိတကယ်သူဒါနပေါ်၌မေစီရာအသယောဓာဆိုဓာတိကိုမတင်မတင်ခြင်းကြောင့်အနုပလေးကြဒီနာဒါနံဒဂရာစရာဖွင့်ခရာစရာဝဉ္ဇံဒါနကိုဘုရောမပြဖဲ့နေကြည့်ဘူးအေယာမမိတောင်ကြီးဒီလောင်သာမှန်သမျှကိုရှို့မြိုင်လောဝါ၍ပြင်းနိုင်သောဒါနာသည်မေစီရာအစရှိသောဓာတ်ဆူဓာတ်ညစ်တို့ကိုနှမျောခြင်းတွန့်တိုခြင်းမပေးရမကမ်းရမလူရမတန်းရမကျွေးရမမိုးရတဲ့
မေစေရဓာတ္တိကိုရှုပြင်နိုင်လောင်းပြင်နိုင်ဝါပြင်နိုင်ညိုပြင်နိုင်ပြင်နိုင်ခြင်းကြောင့်ဏိဒါနတိနာဒါနံဒုရာပြာဖွင့်ရာပြာဖွင့်ညံဒါနောအေယာမမိတော်မြင်ရင်ယူ၏ဟုမာမွေမွေမွေဟောင်းဤအနာကိုဒုက္ခသိညို့မကောက်ဝံသလိုဒါနဤအနာကိုမေစေရာအစရှိသောတတ်ဆိုးဓာတ်ဤယခုဒီမှာပြောတဲ့နှံညောတဲ့ဓာတ်တတ်ဤကိုမေစေရာခေါ်တယ်နော်နှံညောတော့ကိုမေစေရာအပြင်မပြီးသေးဘူးအိတ်တာကဝင်းလာသေးတယ်အိတ်တာနဲ့ကိုယ့်ဤကတောင်းကသဘောကျတာနော်သူများအိတ်ကတောင်းဆိုမနာလို့ဘူးဧတာရဲ့ဓာတ္တိကမှကြာဧတာဒိဗ္ဗကုန်ကိုယ့်ဧကတာမှာကြိုက်သူများဧကတာရင်မကြိုက်အဲ့ဒါဧတာဟုတ်ရေတုံးပေတင်ငါးပြည့်လို့ဒီဓာရီရတာမှကြာအဲ့ဒီမှာဒီမွေဝဲမွေဟောင်းဤအနာတို့ဒုက္ခသိမ့်တို့မကောက်ဝံလို့ဒါနရဲ့အနာတို့မေ့စေရာအစာရတော့ဓာတ်ဆိုးဓာတ်ကြီးတို့မကောက်ဝံမကဝွန်ခြင်းကြောင့်ဒုရာတတ္တိနာဒါနံယကရာစီယာဖွင့်ယကရာစီယာဖွင့်ကြောင့်ဒါနကိုမွေမွေမွေဟောင်းနေတူဤဟုမှာပါတို့တနည်းရှင်းလေးမင်းသည်ပါတို့ဤတနည်းပြတော့ရှင်းလေးမင်းသည်တုံးတုံးတော်အတွင်း၌ပြည်စီသောတဲ့ရှိတတ္တဝအပေါင်းကိုမကြောက်လို့ဒါနသည်ဘဝသုံးပါမကြောက်ဘဝသုံးပါးမကြောက်ခြင်းကြောင့်အတန္တာတနတိနာဒါနံဒဂရာပြာဖွင့်ဒဂရာပြာဖွင့်ခြင်းကြောင့်ဒါနဖြင့်သေသရာငါရှင်တို့အခုဟာတော်တော်လေးစာညှင့်လာပြီဒီဘုန်းကြီးကဒေနီယံကပါတာဟောနေတာပြီးပြီးတဲ့သူပါလိမ့်မပြီးတဲ့သူတွေကအများကြီးပေါ့ရုပ်သာဟိုဒီဟာဘုန်းကြီးတို့လာပြင်လာတော့ပုံပုံများလာဒီလိုတကွက်ချင်းတို့ခင်အကန့်နဲ့အကန့်နဲ့ကန့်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 တန်းခံထုတ်ပြီးမဟုတ်ခဲ့နိုင်ဘာလို့မဟုတ်ခဲ့နိုင်မကြည့်လို့မဟုတ်ခဲ့နိုင်ဒါမြင့်ရှင်မြတ်ကြီးကဘုရားချီးခဲ့တဲ့တုန်းမကြည့်မကြည့်ကိုချီးခဲ့တာချီးတော့ကြည့်ကြည့်တော့ဗာပြင်လာတယ်ပြိဿကြီးလေးနဲ့လေးနဲ့စဉ်းစားစဉ်းစားရင်အိုင်ဆက်ကျင့်ရှံချောဝါချင်းနေလည်းပြက်တာလည်းရှမ်းနေလည်းပြက်တာလည်းချောသွားလည်းပြက်တာလည်းဝါးသွားလည်းပြက်တာအတန်တန်မှလည်းရောဖားမြဲတန်တယ်အဲ့ဒီကမှပြောဦးပြန်တယ်မမကြီးကဒုက္ခသေးရမလို့နော်ပြက်ထားလိုက်သားတို့တနည်းချင်းနေမင်းဒီတော်သွန်းတော်အတွင်း၌ပြည်ရှိသောသက်ရှိတတ်တော်အပေါင်းကိုမကြောက်လို့ဒါနသည်ဘဝလုံးမမကြောက်မကြောက်ခြင်းကြောင့်အတန္တာတနတိနာဒါနံဒဂရာကျော်ဖွင့်ဒဂရာသာဖွင့်ရန်ဒါနကိုသေတာရာသာခြင်းနေမင်းကြီးနေယူမှာကိုယ်တော်ဆယ်တော်ကြီးသောရှင်ကြီးသည်သေရှိတတ်တော်ပုံလို့ပြီးအာအကောင်းဆုံးဘလအကောင်းဆုံးဖြစ်သလိုဒါနသည်ပါမီဆယ်ပါးလို့ပြီးအာအကောင်းဆုံးဘလအကောင်းဆုံးဖြစ်အာအကောင်းဆုံးဘလအကောင်းဆုံးဖြစ်ခြင်းကြောင့်ဘလဝန္တတေနဒါနံဒရာပြဖွင့်ဒရာပြဖွင့်ကြောင့်ဒါနောက်အေယာမရှင်ကြီးနေသူဤလိုမှာနွာလာဥဒပါကြီးဒီဒုက္ခသိတို့ဤမြဲစီနှံကျက်ဒီရှိသလိုမင်္ဂလာရှိသလိုဒါနသည်ဒုက္ခသိတို့ဤမြင်ဝင်းမြင်ဝင်းနဲ့အင်မတန်ကျက်ဒီရှိအင်မတန်မင်္ဂလာရှိဘောဇံမင်္ဂလာရှိအခုအုံလို့ပေါ့စေကတ်တဲ့ဟောဘိုးဘုံမျိုးကတောင်းချင်ရတာမိသားစုနေရတယ်ဘုန်းတော်ကြီးခေါ်ဆွဲပြီးပို့နေရဲ့ဆရာတော်ဗျာဒီလိုဆိုအမ်ဩဝါဒခံလာမှမလာရဲ့ပြိတ္တိဒီလိုလိုကဒီလိုဒီလိုမှလို့မဖိတ်ဘူးဆိုလို့သူတို့ဘဝမှာမဟုတ်ဗျာဒီညာပေးရတာပေးနေပါဗျာကဲဘလောက်နေတာရှိဘလောက်ကျက်ပြီရှိဒီကျက်ပြီရဲ့ဒါနကျက်ပြီရဲ့မင်္ဂလာကိုတောင်းခြင်းရကမိုးကုန်ရမိမိသားစုတွေကဒီဩဝါဒခံอยู่တဲ့ပြိတ္တတွေကိုကျွေးမယ်လို့ဒီလိုစိတ်ကြမ်းနေလုပ်ရတာမျိုးကြီးကတန်ခါအဝေးရတာ50
ငါပဲလေရမှာပဲဆိုရာသူကများအားရပါရဲ့နဲ့ရကျောရဲဘုန်းကြီးပြီတုံးမုံမုံနှစ်ပုံတော့ကြံပါပါဒုံးနဲ့ပြန်ပါခုကပါဝရတဝက်ရုံကြံပါလေအဲ့ဒီကြံတဲ့ကိုယ်ကိုယ်ကမပြောင်းတာတော့မပြောင်းတော့ရမယ်အဟုတ်ကုန်များဖေးချမ်းမှတ်တယ်ဓာဏနောအဲ့ဒါကြံရင်းကြီးပါလေပြောတော်မူမောလာဥဒ္ဒဘကြီးမိဒုက္ခသိတို့ဤမျက်ရှိ၌ပြတ်ရေရှိလို့မင်္ဂလာရှိလို့ဒါနမိဒုက္ခသိမြင်ဝင်းမြင်ွဲ၌အခုတန်ခါတော်တို့မြင်ဝင်းမြင်ွဲ၌ကိုဩဝါဒခံရကုန်သောတရားထွန်းမြင်ဝင်းမြင်ွဲ၌ပြတ်ရေရှိမင်္ဂလာရှိမင်္ဂလာရှိခြင်းကြောင့်အဘိမင်္ဂလာတာမတ္တတိနာဒါနံဒဂရာစီယာဖွင့်ဒဂရာစီယာဖွင့်ကြောင့်ဒါနကိုမောလာဥဒ္ဒဘာရင်းနေတူယူမှာဝလာကသင်္ယောမြင့်ကြီးသည်တခင်ကိုအင်းမကြံမင်္ဂလာရှိတဲ့မြင်ညာဖြတ်လိုက်ခွန်အားပလအင်းမကြံကောင်းတဲ့သင်္ယောမျိုးသာဝင်တဲ့ဝလာကသင်္ယောမြင့်ကြီးသည်မိမိတခင်ကိုဘေးကင်းညာအရာကိုဖြုတ်ချီးယုံကြည်ဖို့နဲ့လို့ဒါနသည်ဒါနပိုင်ရှင်ကိုလူနာနိဗ္ဗာန်သုံးတန်သောချမ်းသာလိုအမြန်ဆုံးပို့နိုင်ချုပ်ကြီးယုံကြည်ပို့နိုင်ပို့နိုင်ခြင်းကြောင့်ခေမန္တဘုံမိတံပါပနတိညာဒါနံဒဂရရှာဖွင့်ဒဂရရှာဖွင့်ယောင်ဒါနကိုဝလာကတင်းတော်မီခြင်းဖြင့်ကျူဤဟုမှာခရီးသွားဧရယပေါင်းဒီလမ်းခရီးနိုင်လမ်းသာရေခါပြည်သူမှာချောမွေတလို့ပြီးသွားပြီ။အားကြီးကလည်းငယ်ရသူတွေသွားရပြီးသွားတဲ့ပါရမင်းပြီးသွားတဲ့လမ်းသာရေခါကအင်္ဂလန်မြန်မာတင်ပြန်မြန်မာတွေအတူတူပဲတော့ဘဩဝါဒခံယူအောင်မှန်းနေပြီးတော့ရရတဲ့ဓမ္မမာမကဓမ္မပဋိပါဒပြိတ္တနဲ့ဘုရားရဲ့ယဉ်ကြီးပြီးတော့ယူလာတဲ့အဋ္ဌဉာဏ်ဓာတ်ကြီးကယဉ်တန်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 လာတော့အေးတို့စာရေးသွားရစာရေးတော်ရင်ဒီခိုင်းနေရေးတရားထုတ်နေတဲ့လုံချာပတ်ချလဲပြင်ငါအရွယ်ကြီးပြီဩဝါဒဆောင်တော့မဩဝါဒဆောင်တော့မဩဝါဒလွာပြီးတော့ဩဝါဒခံမှာလာကြတယ်အဲ့ဒီဒိဋ္ဌာကြီးကလည်းပြီးသွားကြလာအဲ့ဒီမောအဲ့ဒီမှာမြန်နေလမ်းသာရိတ်သာပြည့်စုံမှာချောဝေးတလို့ဘဝသံတရာပြီမှာဒါနပါမှာချောဝေးဤဒါနမပါသံတရာမြင့်တံမေတ္တိမိရမပါသံတရာယောဂကျွေတတ်သည်သမထမပါသံတရာစိတ်မှာပူရသည်ဝိပဿနာဉာဏ်မသိပြန်နိဗ္ဗာန်လွဲကြသည်ဒါနကြီးဖြစ်ရင်နော်ကဲကဲကဲမှဒီဟောတန်ခါကျက်ပြီလေရှိအောင်တတိယကျက်ပြီလေရှိအောင်အာလူမတင်တော့ဝိုင်းပြီအတန်အားဒီဒါနကဒါတတ်တဲ့ဒါနပေါ့မဟုတ်ဒီလိုကဒီလိုဒီကဘုန်းကြီးချက်ပြီးတော့တန်ပြန်ပြီဒီသာဓုတန်ခါစပြီးတော့ဟာကျင်တို့မြန်မာနိုင်ငံတနေမှာတို့တိုက်ဖို့ဘယ်တိုက်မှမပြီးအဲ့ဒီဒီတို့ကအားရတယ်ဒီအတန်ကိုနားနေကြားနေကြက်တယ်ရှိနေမင်္ဂလာရှိနေဟာတို့တိုက်ကြီးကအတော်အားကောင်းတဲ့တိုက်ကြီးပါမြန်မာနိုင်ငံတနေမှာဆိုတော့တကယ်ပါလို့တိတ်နေခံပြီးတော့ကြောင်းနေတော့အင်းအားကောင်းတဲ့တို့တိုက်ကြီးကတို့တိုက်ကြီးပါလားဟာဆိုပြီးအားရလို့မောင်းရပါဘူးဟာကျင်တို့ကဲခုနကငါကတတ္တဒါနလေတောင်းပရင်ရကဘောဂုံမြေမိသားစုပြေးရောက်ခံဆုဒါနမပါဒါနမပါတန္တရာတန္တရာညံ့ညံငေတတ်တိညံ့ပါရတိကဲရဒါနိမေတို့မြအပ္ပံတင်းပြီးတော့ဝင်သွားငါရှင်တို့ကလွှမ်းပြီးတော့သွားအင်္ဂဒအာကောင်းလို့အာကောင်းလို့ဒီမှာကျက်ရည်ရှိလို့ကျက်ရည်ရှိလို့မင်္ဂလာရှိလို့ဒီအတန်းနဲ့ငါကျင်ကတောင်းတရင်ရကမဟုတ်တကားမှတ်ပြီးလောအားချိမြောက်ကြတာမှငါကျင်လို့ပြန်လိုက်ချက်ဒါနမပါ
တရာညံ့ညာငယ်ချက်သည်သီလမပါသီလမပါတန်တရာယောဂကျွေချက်သည်ယောဂကျွေချက်သည်ခေယဘောနားလေဣသီဘုရားတရားတော်အပေါင်းတို့ဒီလောက်အားကောင်းတဲ့တတ္တတ္တတိကိုမောကုတ်မာယောမန္တလေးမာယောရန်ကုန်မာယောမြစ်ရမြန်မာနေငါတဲ့နဲ့ဘယ်သွားရှာရရှာရကြမရဘူးဒါကြဒါနနဲ့မို့ပြီးလာနဲ့သိဒါနအရေးကြီးလို့ဘုရားသာပြောခဲ့တယ်နော်ဒါနကိုအေးရတဲ့ပြီးတော့ဒါနဝန္တာလို့ဒါနနဲ့ပဲကလေနာကွပြီးတော့တရားပွဲသိနေဒီလိုကြီးပဲလာနေတာအဲ့ဒီတော့ဒီတန်ခါးရဲ့ငယ်ကြီးတွေကလည်းအော်ငယ်တော့သူအပြည့်ကသုံးမမဟုတ်ဘူးလို့ခွန်ကြီးအစနည်းနည်းသူတို့နဲ့ဆိုင်ဩဝါဒပေးခဲ့ပါသည်ခင်တိုင်းကဆိုဒါနမပါဒါနမပါသံဃာဒါနညံ့ညာငယ်ချက်သည်ညံ့ညာငယ်ချက်သည်သီလမပါသီလမပါသံဃာကွေကြသည်ရောပါကြည်သည်သမထမပါသမထမပါသန္တရာသန္တရာစိတ်မှပူရသည်စိတ်မှပူရသည်ဝိပဿနာဉာဏ်ဝိပဿနာဉာဏ်မလွင်ပြန်မလွင်ပြန်နိဗ္ဗာန်လွဲကြသည်နိဗ္ဗာန်လွဲနာမ်ကတရားပုံကြီးအတိုင်းအဖို့ညီပါသာရိတံလည်းဖြစ်ဖြစ်တံပေါ်ဝေကြီးခရာရအတိုင်းအဖို့အဖို့အတိုင်းလိုက်ဖဲ့ပြီးတော့သွားဖို့ရစရာခုနကဘုန်းကြီးပြောတဲ့၄ပညာစာပညာကလောင်ပညာစာရေးပညာစာရေးပြတယ်ဘယ်လိုကြီးလုပ်လို့ပါမီမပါရင်ပြည့်စုံစာပညာငါရှိလို့ဒီထဲမှာအင်းတင်အားနဲ့လာကြတယ်သာတတ်တဲ့ဘုံကဘာမှပဲတတ်မှာပဲမလွယ်ဘူးလေးပညာအခုဒီရောက်နိုင်ငံဆရာတော်ငါးပါးရှိတယ်ဒီအဲ့ဒီငါးပါးမှာဆရာတော်ဥက္ကုန္တရာဘိဝန္တတပါပဲသူခမလေးပလက်လန်ထားလို့အားတယ်ကိုမရှိဘူးအဲ့ဒါဗနေနဲ့သူခမအားကိုရအားကိုညာနေခုံကြီးလွတ်ပေါင်းဖျားတယ်လို့အဲ့လာရငါးတာခါဝဲသုံးလုံးပါခါဝဲသုံးကြပါလားခိုင်းတယ်မပါခေါ်တော့မပါခံမပြုတ်ဘွာအဲ့ဒါနဲ့ကိုလိုတဲ့ကြီးရတယ်ဘုံငါ့ရှင်တို့စကားမို့ဆိုပြားမို့ချူဓမ္မမို့ကပိမို့ညာဆိုတဲ့စကားမို့လာချူဒီပြင်ပေါ်မှာဒုံမြတ်တည့်ရတဲ့ဂုံတတ္တိဟာပြီးရဲ့ဂုံမဟုတ်ဘူးလို့ဒုံမြတ်နားလဲပါလေလို့အဲ့ဒါဆိုဟောဒီနာမမျက်နှာရှင်တက်ပြီးတော့လက်ခံသွားကြပြီခက်တယ်ခက်တယ်အာလုခက်တယ်မာတင်လို့ပြဲလိုက်ရတယ်ဆိုဒါနမပါသန္တရာညံ့ညာငွေတတ်သည်ညံ့ညာငွေတတ်သည်သီလမပါသီလမပါသန္တရာသန္တရာယောဂကျွေတတ်သည်ယောဂကျွေတတ်သည်သမထမပါသမထမပါသန္တရာသန္တရာစိတ်မှပူရသည်စိတ်မှပူရသည်ဝဒနာညာဝဒနာညာမသွေးပြာမသွေးပြာနိဗ္ဗာန်လွဲတတ်သည်နိဗ္ဗာန်လွဲတတ်သည်နိဗ္ဗာန်လည်းမလွဲရအောင်စိတ်မှလည်းမပူရအောင်ယောဂလည်းမကြွယ်ရအောင်မျက်နှာလည်းမငယ်ရအောင်ဒီကဘုညာရောက်တဲ့အခါဒါနရိယာတည်ပြီးတော့ဒါနဝန်သာတို့ဒါနနဲ့ကရဏကွက်ရှင်ခီးဘွားဧည့်သည်အပေါင်းဒီလံခီး၌လံသာယိခာပြည့်စုံမှာချောဝေတလို့သံဃာခီး၌ဒါနပါမချောဝေဤဒါနပါမချောဝေခြင်းကြောင့်ပါချိယဌိနဒါနံဒုက္ခရာစီယာဖွင့်ဒုက္ခရာစီယာဖွင့်ရောဒါနကိုလံသာယိခာတို့ကြီးနေတွေ့ဟု၏တုံမေတိဘုဘုံမျိုးတောင်းခြင်းယအလိုတွေကအလိုမှာပေါင်းတော်ကောင်းတို့ညီကြွား
ဓမ္မမမကဓမ္မပတိကဟောဖိတာဘုံသူတော်ကောင်းတို့သည်ဓာရိယာဇာတိနေကောင်းစွာဆုံးထားကြဦးရာတတိတတိယဒိနာဌာနံပဋိဌာနဒိနာဌာနံအာလမနဒိနာဌာနံဒုက္ခနေထရဏဒိနာဌာနံသမပါဝနဒိနာဌာနံဘယပရိဌာနဒိနာဌာနံအနုပါလိတဒိနာဌာနံနိဒာနဒိနာဌာနံဒုရတရဒိနာဌာနံအပန္တဝနဒိနာဌာနံဘလဝန္တဒိနာဌာနံအဘိမင်္ဂလသမ္ပတဒိနာဌာနံခေမန္တဘူမိပံပောပနဒိနာဌာနံပါတိယဒိနာဌာနံလို့ငါယခုငါကျမ်းလေးရဲ့ပါဠိဘယ်မှာပါလဲပြောရလားဟောရငယ်လို့ဒီထဲမှာနည်းနည်းစာရင်းတဲ့ပုဂ္ဂိုလ်ဒီထဲမှာပါတယ်ပါမပြောပါဘူးလေပညာခဲ့တယ်မပြောဝင်ဘူးမပြောဝင်လို့ပြောရရင်မမိတဲ့သူတွေကများပါတယ်သိတဲ့သူတွေအကံပါတယ်ဘယ်မှာစသည်ငါ့ကြီးစသည်နဲ့ဘွာဝိမ့်ပါပြထားလိုက်ဒါနသည်သီဟာတနာပရိယင်းညတွိဒါနသည်မဟာပထဝီညင်းညတွိဒါနသည်တောင်ပွေးကျွန်းညတွိဒါနသည်ပင်မောစီညင်းတွိဒါနသည်မိတောင်ကြီးနေတွေ့ဒါနသည်ခန္ဓာကြီးနေတွေ့ဒါနသည်ဘရမကြာဖွင့်နေတွေ့ဒါနသည်မိတောင်ကြီးနေတွေ့ဒါနသည်မွေဝဲမွေဟောကြီးနေတွေ့ဒါနသည်ကေသရာဇာရှင်ပင်မင်းနေတွေ့ဒါနသည်ရှင်ကြီးနေတွေ့ဒါနသည်နွားလာဥပ္ပါကြီးနေတွေ့ဒါနသည်ဝလာသသိန်းတော်ကြီးနေတွေ့ဒါနသည်ရေခါတော်ကြီးတွေ့တူချင်းကြောင့်အဝတ္တယဒိနဒါနံပဋိဒါနဒိနဒါနံအာလမနဒိနဒါနံဒုက္ခနေတနာဒိနဒါနံသမသဒနဒိနဒါနံဘယပရိဒါနဒိနဒါနံဘယပရိဒါနဒိနဒါနံအလန္ဒနဒိနဒါနံဘလဝန္တဒိနဒါနံနိဒေနဒိနဒါနံဒုရာတဒိနဒါနံဘလဝန္တဒိနဒါနံအဘိမင်္ဂလသမ္မရဒိနဒါနံခေမန္တဘူမိသံဘောပနဒိနဒါနံပါတိအဒိနဒါနံဝိဒေကရာစီယဖွင့်နေဝိဒုမေတိဓမ္မမာဝကဓမ္မပိကာကပိသဘောတောဘောတို့တိဒါရိယာတာစိနေကုန်ွာဆုံးတာကြခင်ဗျာတတိသာအဲ့ဒီလိုဒါနပြရတဲ့ဒီတကလားဒါနကိုဝန်သတ်သူ၍ဒါနနဲ့ပြန်နာကွာဘုပ္ပသနာနည်းနည်းဆုံးနေကြဘူးဆိုရဲ့ပတိပင်ခာယပိတ္တမတ္တဝံဒီကန္တဝပြမေစုတံဗုဒ္ဓသုတမောစေနာတိယပါဏနာသမမေတံဒီရှိရာယသုပ္ပဒာဘုဒ္ဓတိအပိတံပင်ကုန်ညာရှိသူတို့ဒီရှိရာစိရံကာလံပြာမြင့်စွာသောကာလကလုံးသုပ္ပဒာသီလပြုစင်ကြူတင်ကိုပြည့်တမာရီလုံးကောင်းသောအကျင့်ရှိရာကုန်ပြီဖြစ်၍ဧတံသိသိတတိပုံကြည်ကြည်တွင်ဤဖြစ်ပုံပြက်ပုံစီခြင်းကိုဘယ်လိုဖြစ်ကိုဘုန်းကြီးပြောစကားနဲ့ဟောတရားပဲအစအရာတရားကသာဘုရားအစီစီဖြစ်ပြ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 လိုက်တာလက်ပြတတိယဖြစ်တပြည့်အပြင်မှာဂတိတသိန်းကြည့်ဂတိတသိန်းချုပ်ပုံဆိုတဲ့ဥစ္စာကအနိစ္စလက္ခဏာဒုက္ခလက္ခဏာတတ္တဘုဖသနာကျင်တာပေါ်ပါလေဒါနကိုအရာတည်းပြီဟုတ်ပြီလားဆိုရင်ဝေယဝိသကုသိုလ်တွေပါလေပြီလားကိုတန်တာစီသမာဓိကိုအထွတ်တည်ဘုပ္ပဒနာနဲ့တရခုဆောင်းပြီးတော့မိုးကုန်မြို့တောင်ပြင်ရကအလှူတွေကလုံးမများဘူးမင်္ဂလာပွင့်လက်တွေ
အင်မတန်မင်္ဂလာရှိကြမှုဒါတော့မှဘုံတို့ပတိသင်္ခါယပိဋကမတ္တဝံဤကံတဝါပြမေစုပြန်ဗုဒ္ဓံဒုသမောစိဏတိယဗန္နနာဓမ္မမေတ္တာမူရှိရာယသုတ်ပတာဗုဒ္ဓတိမိတံပင်ကုန်ညာရှိသူတို့သည်ရှိတရာစိရံကာလံကြာမည်စွာသောကာလပတ်လုံးသုတ်ပတာတိနာကျူစင်ဒုတင်ကိုဖြစ်သမာဓိလောင်းပေါင်းသောအဖြစ်ရှိကြကုန်ဤဖြစ်၍ဧတံစိတ်စေတသိံပေါင်းကြည့်ပြီးပင်ဤဖြစ်ပုံပြတ်မှုအစီစဉ်ကိုအတဝံဖြစ်ပြီးအမြင်မကြည့်ပါတကားဟူ၍ပတိသင်္ခါယဥပဒနာဉာဏ်ပင်ညာဖြင့်သိကြာစင်မှုဤသို့ဆင်ញင်နိုင်ခဲ့ပြီးရှိသောပတိသင်္ခါယဥပဒနာဉာဏ်ပင်ညာဖြင့်သိကြာစင်မှုဤသို့ဆင်ញင်နိုင်ခဲ့ပြီးရှိသောအဘောကံဆိုရင်ဉာဏ်မရှိသောခေမံဘိနိမရှိသောပဋ္ဌံရောက်တဲ့ရောက်ရံရောကံတိမအတေကတဓာတ်လို့ခေါ်တဲ့ဓာတ်မျိုးကိုအဓိကံဒဝနာမဉ္ဇံပူညာပြီးအမှန်ကိုသိရခြင်းကြောင့်အဓိကံဒဝအဓိရှိရှိတဲ့ကမှုတက်သွားပြီးရှိပဋိဒေဃာယပဋိရှိတန်ရှိရခါတတ်ချာတတ်သွားပြီးရှိတတော်နှစ်တော်ရှိရရာရှိတော်နောက်တံမြေရှိတော်ကနောက်ကိုဆက်တော်ရှိတော်ကတည်တည်ခါရလို့တော်ကဘုပ္ပတနာညာလောကညာကိုအဓိကံတော်ကလို့တော်ကဟိုမိညာပုံညာကိုရှိဝတ္တနာညာကအကုန်ကမိညာနဲ့ပရိကဥပဇာတို့ကိုတို့သောတာပတိမဲ့ချက်တည်းတက်သွားတယ်ဆိုတော့ဘောင်းတို့ဒါဗုဒ္ဓလမ်းစဉ်မြင်လို့ပြောနေတာဘုန်းကြီးပါတော်ဘုန်းကြီးထွန်းပြီးပြောနေတယ်ပတိသေခာယပတိတံဗတ္တိဝံဈိကံတော်ဗြဟ္မေစုတံဘုဒ္ဓံသုတမောသေနာပိညာပန္တနာဓမ္မမေတ္တံဒီရှိရာယသုတ်ပတာဘုဒ္ဓတိမိတံပင်ကုန်ညာရှိတို့တို့ဒီရှိရာယစီရံကာလံကြာမြင့်စွာသောကာလပတ်လုံးသုတ်ပတာမိနဖြူစင်ဂျူတင်ကိုဖြစ်သမာဓိလုံးပေါင်းသောအကျင့်ရှိရာကုန်ဤဖြစ်၍ဧတံစေစေတတ္တိပေါင်းခြင်းဤဖြင့်ဤဖြစ်ပုံပြတ်ပုံစီစဉ်ကိုအတဝံဖြစ်ကြည်ပြည့်ကြည်မြဲမကြည့်ရတကားဟူ၍ပတိသင်္ခါယဥပဒနာဉာဏ်ပညာဖြင့်သိကြာစေမှုကြည့်ရှုဆင်ញင်နိုင်ခဲ့သည်ရှိသောအာသောကံဆိုရင်ယင်းမရှိသောခေမံဘိနိမရှိသောဝိရဇံယမဟုသောမည်မရှိသောခေမံဘိနိသောပတံရောက်နေရောက်ရံရောကံတိမအတေကတတတ်လို့ဆိုတဲ့ဓာတ်မျိုးကိုအကြည့်ကံတော်နာမညာဘုံညာပြအမှန်ကိုသိရခြင်းကြောင့်သောနမောစီနာတိညာဗန္ဒနာကျွ့မဲ့တွေ့ကြောက်ကင်းကြောက်နေသည့်တဏှာလေးသောအစေးအပွက်ရှိကြမည်ဖြစ်၍တဏှာလေးသောအစေးဒီတဏှာလေးသောအပွက်တွင်ကင်းကြောက်ချုပ်ငြိမ်ကုန်ပြီးဖြစ်၍တမန်သင်္ခါရကသိင်းတို့ယဉ်ညာမအိနိဗ္ဗာန်တို့တမန်သင်္ခါရကသိင်းတို့ယဉ်ညာမအိနိဗ္ဗာန်တို့ဧတံဒီဧကံသုံးချောရောက်ကြရကုန်သိအံတတိအဲ့ဒီလိုတန်တိချက်ဖြစ်တဲ့နိဗ္ဗာန်ဓာတ်ကိုရောက်ဖို့ရာဒါနောက်ဘုရားတင်ပြီးတော့ဒီလနဲ့တန်သာရှင်သမာဓိအထွတ်တင်တာဘုပါဒနာတစ်ခုလုံးပြီးရုပ်နာမျိုးသောခန္ဓာပေါ်နဲ့ဉာဏ်မျိုးသောတိုက်ကြတယ်တိုက်ရဲ့ရုပ်ထာနန္ဒတူသောခန္ဓာပေါ်နဲ့ဉာဏ်မျိုးသောတိုက်ကြတယ်တိုက်ရဲ့နိဗ္ဗာန်မျိုးကအပွင့်တပေါ်အောင်ကျူးစမ်းနေရပါလိမ့်ဦးနဲ့ဒီနိဗ္ဗာန်မျိုးသောအပွင့်တပေါ်အောင်ကျူးစမ်းနေရပါလိမ့်ကုန်တော်မူ၍ပတ္ထနာအောင်စုပြုတော်မူရကုန်ရာတတိကဲကနေ့ဒီစမ်းညာညံ့ညံ့နာမည်စမ်းဒီစမ်းအာယုစမ်းကုသိုလ်ရှင်ဒီပေါ်ပြီးတော့အလုံးရည်ရွယ်ချက်အပြတ်တန်းဝေကြရအောင်ဒီကအပြတ်တန်းဝေလေတဲ့ရတ္တတိကတဏိကလောကဥဒ္ဓံအလုံးစုံဘဝတုံးပြီးတော့တုံခါကျက်သွားတယ်ဆိုတော့ဘုံတို့ဒီလိုအမြတ်ဝိညာဉ်တဲ့ဥစ္စာဒီလိုဒါနရှိလို့ဒီလိုသီလရှိလို့ဒီလိုသမထရှိလို့ဒီလိုဝါဒနာရှိလို့လူဘုံနတ်ဘုံမြဲဘုံသုံးမျိုးမှာ
မရဲမှာဒီလိုဒါနပြုနိုင်မှမရှိဘူးနတ်ကြီးမှာလည်းဒါနပြုနိုင်ခွင့်ရောက်ရှိတယ်ကံဘုံတက်တဲ့မို့လို့ဒါနပြုခွင့်မရကြဘူးလူဘုံကကံဉာဏ်ဝိရဓမ္မနဲ့ဆုံးတဲ့ဒါနလည်းပြုခွင့်ရှိတယ်ပြုကြတယ်ပြီးလာလည်းပြုခွင့်ရှိတယ်ပြုကြတယ်သမထလည်းပြုခွင့်ရှိပြုကြတယ်ဘောင်းမလည်းပွန်ပွားကြတယ်အဲ့ဒီကုသိုလ်တွေကိုဒီကတာအညာမပေးဘူးစဉ်သူတို့မှာတာတုခေါ်နိုင်တရားအဖြေမြဲချက်လက်အင်မတန်မှနဲလို့လို့ကဲရင်းမြစ်ကြမြတ်တန်းဝေရအာလုံပရိသတ်တွေလိုက်ပြီးတော့ဆိုကြပါသုဇာဣဇံရောဘုံညာအတဝေတရားဝဟံဟောစုဣဇံရောဘုံညာနိဗ္ဗာန်တာပိစေယောဟောတုအရှင်ဖျားတတိတော်တတိတော်မတုတိ1352ခုနတ်တော်လာစု3ရက်နေ့၌အမရပူရမဟာကန္တာရောသာသင်တိုင်းနာယကဆရာတော်မောပါနေတကွာအဝေးရောက်တတိကြီးများနေတကွာ900ကျော်800တန်ဃာတော်တို့အားအယုံဆွမ်းဖြင့်နေဆွမ်းဖြင့်ကတ်လူပူဇော်၍ဥလေးจิตတို့အားကျေပါသောပြိခရာဖြင့်ယဟန်ကံသိခာတိမင်္ဂလာသင်ွဲရပါကုန်၏ရှင်ဗျာကြောက်ရောက်လာသောဓမ္မမိတ်ဆွေပရိသတ်ပေါင်းတို့ကလည်းဝေပတိသာပင်2000တန်ໄຊທູປູໂຊຍະຕາກົງອີຈິນພະຍາດາມະມາລະກະປະລິດຕະນິຈະກວາປະລິດຕະນິຈະກວາອົກຖະໄນລົກຍະກັນຍະກົງໂຕປະລິດຕະດຸອາຂໍສເວສວານຄວມຸ່ຍເວເອຄັນປູໂຊກາမင်္ဂလာယူကြပါကုန်၏အရှင်ဘုရားကျက်တည်ယူကြပါကုန်၏အရှင်ဘုရားဂုံယူကြပါကုန်၏အရှင်ဘုရားဣဒံဘုံညာဤကောင်းမှုသည်ပါဘွေခရန်အာဘောတရားနေပါတို့၏ကိုရာဖြစ်သောနိဗ္ဗာန်ကိုဝဟံဝေသောနိုင်သည်ဟောတုဖြစ်ပါစေတည်းဤယံပုံညာဤကောမှုသည်နိဗ္ဗာန်တာနိဗ္ဗာန်ဤပိစေယောအကြောင်းအထောက်အပံ့ပစ္စည်းတတ်သည်ဟောတုဖြစ်ပါစေတည်းဤကောင်းမှုဤအဖို့ဘာကကိုဤပိဋကကိုအစပြု၍ကိုဆောင်နန်းဤတကွာကျောင်းဆောင်နာကျောင်းဝိုင်းဆောင်နာခီးရဲဆောင်နာသေတီတော်ဆောင်နာဝိမန္တော်သောနာမောကုမျိုးတောင်ကချင်ရက်ွက်သောနာမြို့တော်ရင်နှင့်တကွာမိဆိုင်ဖဆိုင်ဘိုးဆိုင်ပွားဆိုင်အတွင်း38မင်းအပြင်38မင်းပါမဒေဝနတ်မြတ်နတ်ကောအာဘုံတို့ဤတကွာ32ခုကျင်းဉ္ညကုန်သောတတဝဝိနည်းယဘုဒ္ဓမြတ်တို့အားအမ
မြဘေဝေဘာဂဝီအမြဘေဝေဘာဂဝီအမြဘေဝေဘာဂဝီအမြရရွေချမ်းသာကြသည်ဖြစ်ကြပါစေတော်